Leo and you can see name City Hope Nationwide Promotion 2019 Kansas season ပြန်လာပါပြီ။ Kansas တွေကတော့ Suzuki Series 2019ကားတည်ခြင်းနှစ်စီးနဲ့တခြားတန်ဖိုးကြီးစုမဲပေါင်းများစွာ Promotion ကာလကတော့မေလ10ရက်နေ့ကနေစပြီးကျွန်တော်30ရက်နေ့အထိပဲဆိုတော့ City Hope မှာဈေးဝယ်ကန်ဆယ်လိုက်ကြရအောင်အဲ့တော့ season 4ကတော့ကျွန်တော်ကတော့ပါမယ်လို့အစတွေအဖြေပြီးသားဆိုတဲ့အတွက်ပါမှာပါအဲဒီလိုပါဖို့ရအောင်လဲကျွန်တော်တိန်တွေဘောကပန်းနဲ့ရက်တွေလည်းတော်တော်ညှိထားရပါတယ်မမီးပဲညှိပေးတာပါအဲ့တော့အဲပြီးရခါမှာဒီမြန်မာတော့ season 4မှာကျတော့ဘလို့ရင်ခုန်လဲဆိုတော့ကျွန်တော်တို့ကဟိုအဲ့တော့ဟိုအရန်လို့ရတယ်လေဖေမျိုးတွေပါမယ်ဆိုတော့အစားကိုရိုင်းတော့မသိရသေးဘူးပေါ့နော်အဲ့လိုမျိုး meeting တွေလုပ်တယ်စာချုပ်တွေချုပ်တယ်ဆိုပေမဲ့အားလုံး confidence share ပဲဖြစ်နေကြတယ်ပေါ့အဲ့ဒါလေးကဒီကိုအတွက်လည်းရင်ခုန်စရာပေါ့ပြီးလို့ရှိရင်စာနေစင်းမိတ်ဆက်ပွဲကြမှာပဲဘယ်သူတွေပါမယ်ဆိုတာသိရတယ်ပေါ့နော်ဟို judge တွေနဲ့ကျွန်တော်တို့ကစာခွဲပြီးတော့ခေါ်ပြီးတော့ change ပြီးတော့มาအဲ့လိုမျိုးလောက်တာကိုရီအတွင်းလူတွေကစာရင်ခုန်အောင်လောက်တာပေါ့ရင်ခုန်တာတွေအများကြီးတွေ့ရမှာပေါ့ကျွန်တော်ကတော့ဟိုကျွန်တော်မတ်မော်ပြန်ပါစေချင်တာပေါ့နော်ကျွန်တော်မတ်တင်ဆောင်မော်ပြန်ပါစေချင်တယ်အဲပြီးရခါမှာတခြားဟိုမျောလင့်ထားတဲ့တိုင်ရယ်တို့တော့မရှိပါဘူးဟိုဘယ်သူဖြစ်မလဲဆိုတော့ပဲပုံရင်ခုန်တာပေါ့အဲ့ထင်မိတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ရဲ့ဒီ idol ရဲ့ဟိုနိုင်ငံတကာစံနှုန်းကိုကတစ်နှစ်မှာအနည်းဆုံးတော့တစ်ယောက်ပြောင်းတယ်အနည်းဆုံးတစ်ယောက်ပြောင်းတယ်ဒါမှမဟုတ်အားလုံးလဲရင်လဲတယ်အဲ့အဲ့လိုမျိုးကိုကထုံးစံဖြစ်နေတဲ့အတွက်ကြောင့်မလို့ဒီနှစ်မှာလည်းအားလုံးဝါးဟောဆိုရတဲ့လူဖြစ်ကောင်းဖြစ်နေတိုင်းတယ်ကိုတော့ဘယ်သူလဲမသိတာပေါ့နော်အဲ့လိုတော့မဖြစ်နိုင်ဘူးဒါ team mode အရန်ကောင်းတယ်ပြီးတော့ကျွန်တော်တို့ကတကယ်ကိုတစ်နှစ်မှာတစ်ခါလုတ်တယ်ပေါ့နော်ဟို quantity ဖြစ်လို့လည်းပါမယ်နဲ့တူပါတယ်ဟုတ်အဓိကဝမ်းစာတွေဖြည့်ထားပါအခုကျွန်တော်ကြားတာတော့မသွားတဲ့မသွားဘူးသေးတဲ့နယ်ကိုလည်းလာမယ်လို့ပြောတန်ကြားပါတယ်အဲ့တော့အားလုံးဝမ်းစာဖြည့်ထားပါပြီးလို့ရှိရင်လည်းဟိုကိုယ့်ဘက်ကနေမှအကောင်းဆုံးပြင်ဆင်ထားပါတော့ကိုကတကယ်အမှုပညာကိုချင့်မြတ်နိုးပြီးတကယ်အစိုးရဖြစ်ချင်တဲ့လူကပို့ပြီးတော့မှဟိုထင်ပေါ်မှာပါအဲ၃မျိုးမြင်ရမှာပေါ့နော်အဲ့လိုမျိုးခွဲချမ်းစိတ်ဖြာပြမလို့ရှင်ကျွန်တော်တကယ်လို့ show ရဲ့ show ပိုင်ရှင်အရာဆိုလို့ရှင်ဒီဟာအရန်အောင်မြင်တာပရိသတ်အရာဆိုလို့ရှင်စိတ်ရှုပ်ထွေးရတဲ့ program တစ်ခုပေါ့ကြည်ရတာပေါ့နော်ဘာကြောင့်လဲဆိုတော့ကိုကလည်းအဲဟိုလူအားပေးရမယ်နဲ့ဒီလူအားပေးမယ်ဆိုတဲ့ဟိုစိတ်ရှိနေတာဟိုတစ်ဖက်ကတစ်ဖက်တယောက်စီရှိနေတော့အဲကိုကကြတော့ host ဆိုတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဒီလူတွေကဟိုးတော့နေတွေ့လာပြီးသားဆိုတော့အဲ့လိုမျိုးပြန်ခံစားဖို့ကြတော့ဟိုခတ်ပါတယ်ဟိုကျွန်တော်တို့အနေနဲ့တော့အောင်မြင်တယ်လို့ပဲယူဆရပါတယ်ဟုတ်